က်ယောဂဆိုစီအဆုံးသတ်သွားပြီးနိုင်ငံအချင်းချင်းပိတ်ထားတဲ့နေဆက်တွေပြန်ဖွင့်ကြကုလူရောင်းဝယ်ကြနဲ့ပုံမှန်အခြေအနေစီပြန်သွားနိုင်ခဲ့ခြင်းဟာကမ္ဘာလူသားစုအတွက်ကြီးကြီးမားမားစိတ်သက်သာရာရရှိခဲ့ပါတယ်ဒါပေမဲ့တရုတ်နိုင်ငံထဲမှာကြေအောင်ဝင်ခုလုံနေတဲ့မြက်ကိုရီးယားနိုင်ငံသားတွေနဲ့သူတို့ရဲ့မိသားစုဝင်တွေအတွက်တော့အဒီအပြောင်းအလဲအပေါ်အပြည့်အဝပျော်ရွှင်ဖို့ထက်စိတ်မလုံခြုံမှုတွေဒေါက်ကာတွေကိုဖိတ်ခေါ်သလိုဖြစ်လာစေပါရဲ့စင်ရဲနွမ်းပါလို့ငတ်မို့လို့နိုင်ငံရေးအရာဖိနှိပ်မှုတွေကိုခံရလို့မြက်ကိုရီးယားနိုင်ငံသားမြောက်များစွာဟာနေဆက်ကိုအရေးစုံဖျက်ချပြီးတရုတ်နိုင်ငံအရှိမြောက်ပိုင်းနေဆက်ဧရိယာတွေမှာတူတူတိတ်တိတ်ခုလုံနေထိုင်လေးရှိကြပါရဲ့တရုတ်အာဏာပိုင်တွေကအဲ့ဒီလိုတရားမဝင်နေဆက်ဖြတ်ကျော်ဝင်ရောက်လာသူတွေကိုဖမ်းဆီးရမည်မြက်ကိုရီးယားစီပြန်ပို့လို့ရှိပါတယ်တရုတ်ကိုရောက်နေတဲ့မြက်ကိုရီးယားနိုင်ငံသားတွေအတွက်လည်းဇာတိနိုင်ငံပြန်ပို့ခံရတာဟာတည်တံ့ချမှတ်ခံရတဲ့လောက်ကိုခက်ခါတီတီစိုးရိမ်ကြောက်လန့်လို့ရှိပါတယ်2019နှစ်ကုန်ပိုင်းလကစလို့တရုတ်မှာကိုဗစ်ကပ်ရောဂါစုကြီးစတင်ပြန့်နှံ့လာပြီးကမ္ဘာအနှံ့ကိုကူးစက်သွားပါတယ်တရုတ်ဟာနေဆက်အဝင်အထွက်တွေကိုတင်းတင်းကြပ်ကြပ်ပိတ်ပစ်လိုက်ပါတယ်အဲ့ဒီလိုပိတ်ပစ်လိုက်ခြင်းကဆက်လို့မြက်ကိုရီးယားနိုင်ငံသားတွေကိုနှီးရပြန်ပို့တဲ့ကိစ္စကလည်းနှစ်နဲ့ချီရပ်တန့်သွားခဲ့ပါတယ်။ကမ္ဘာကျန်းမာရေးကပ်ဘေးကြီးနဲ့ကြုံနေရတဲ့ဆိုပေမဲ့အဲ့ဒီကာလတွေမှာတရုတ်နိုင်ငံတည်းကမြက်ကိုရီးယားပြည်ပြည်တွေဟာနေနေခံရမဲ့စိတ်မလုံခြုံမှုတွေကနေကင်းလွတ်ငြိမ်းအေးခွင့်ရနိုင်ခဲ့ပါတယ်။ဒါပေမဲ့အခုတော့အခြေအနေတွေကဒုံရင်းပြန်ဖြစ်လာနေပါပြီ။တရုတ်ဟာမြက်ကိုရီးယားနဲ့နေဆက်တွေကိုပြန်ဖွင့်လိုက်ခြင်းကဆက်ပြီးယာနေချီရဲ့မြက်ကိုရီးယားနိုင်ငံသားတွေဟာတရုတ်ပိုင်းနဲ့တဲကနေရုတ်တရက်ပြောက်ဆုံးကုန်ကြရင်အကြောင်းရင်းတိတိကျကျကိုလက်စုံလက်ကန်မပြနိုင်ပေမဲ့အဲ့ဒီပြောက်ဆုံးမှုတွေဟာတရုတ်အာဏာပိုင်တွေကဖန်ဆီးပြီးမြက်ကိုရီးယားစီပြန်ပို့တဲ့ကိစ္စနဲ့အဓိကဆက်ဆံမှန်အလွယ်တကူခတ်မှန်းလို့ရပါတယ်ကင်ချိုဦးဆိုတဲ့အမျိုးသမီးဟာဇာတိကျေးရွာမှာစားနဲ့ရိတ်ခါရှားပါပြီးငတ်မို့တဲ့ဒဏ်ကြောင့်နေဆက်ကိုဆွတ်ဆွတ်ဆာဆာဖျက်ချပြီးတရုတ်ပိုင်နဲ့ထဲမှာဆယ်စုနှစ်တွင်နေချီခိုလုံနေခဲ့ပါတယ်ဒါပေမဲ့မကြသေးခင်ကာလမှာတော့ကင်ဟာကံမကောင်းအကြောင်းမလာမှုတွေနဲ့ကြုံခဲ့ရကြောင်းမိသားစုဝင်တွေကဆိုပါတယ်တရုတ်အကျဉ်းထောင်ထဲမှာအဖမ်းခံထားရကမိသားစုစီနောက်ဆုံးဖုန်းဆက်ပြီးအကြောင်းကြားချိန်မှာကင်ကသူ့ကိုမြောက်ကိုရီးယားပြန်ပို့တဲ့လမ်းကြောင်းပေါ်ရောက်နေကြောင်းတို့အသိပေးသွားခဲ့ပါတယ်အဲ့ဒီအချိန်ကစပြီးမိသားစုဟာကင်ရဲ့အကြောင်းကိုဘာဆိုဘာမှသတင်းမကြတော့ပါဘူးတရုတ်မှာခုလုံနေထိုင်နေတဲ့မြောက်ကိုရီးယားမိသားစုတွေထဲမှာအခုလိုကိစ္စမျိုးကိုထုတ်ပြောရတာဟာရှားပါအခြေအနေလို့ဆိုရပါမယ်ရှားနဲ့ချီပြီးမြောက်ကိုရီးယားပြန်ပို့ခံရပြီမဲ့ဆက်ဆက်မိသားစုဝင်တွေကသူတို့ကိုပါအမှုပတ်လာနိုင်တာကြောင့်လူသိရှင်ကြားမဖွင့်ဟရေးပေးအန်ကျိတ်ခံနေကြရလိမ့်ရှိပါတယ်။ကင်ပြောက်ဆုံးနေတာနဲ့ပတ်သက်ပြီးတရုတ်ရောမြောက်ကိုရီးယားကပါဘာမှတ်ချမ်းမှမပေးဘဲမဆိုင်တယ်လို့နှုတ်ဆက်နေကြပါတယ်။တကယ်တော့မြောက်ကိုရီးယားကိုပြန်ပို့ခံရတယ်ဆိုတာဘလောင်အန်ဒီယေကြီးရဲ့ကြောက်စရာကောင်းတယ်ဆိုတာကာယံကန်ရှင်တွေကအသိဆုံးဖြစ်ပါရဲ့မြောက်ကိုရီးယားအစိုးရကနေဆက်ဖြတ်ကျော်ထွက်ပြေးသူတွေပြည်ပြေးတွေကိုအယံယုံမုံပါရဲ့သူတို့ရဲ့လုပ်ရဟာနိုင်ငံအပေါ်တိတ်ခါချမှုအဖြစ်ပြုံရမ်းမှယုံထိုင်တဲ့ပုဂ္ဂိုလ်တွေကယူဆရဲ့ဒါကြောင့်ပြည်ပြေးတွေကိုပြန်ဖမ်းမိတဲ့အခါကျရင်ကြီးလေးတဲ့ပြစ်ဒဏ်တွေချမှတ်လို့ရှိပြီးရရဆက်ဆက်ညှဉ်းပန်းတာရုပ်စွာအစုံတပ်ဖြတ်တာမျိုးတွေထိဖြစ်နိုင်ပါရဲ့အဲ့ဒီအခြေအနေတွေနဲ့ပတ်သက်လို့နိုင်ငံတကာလူအခွင့်အရေးအဖွဲ့တွေကစိုးရိမ်တကြီးသတိပေးခဲ့ပေမဲ့တရုတ်ဆိုတာကလူအခွင့်အရေးအကြောင်းဘယ်တော့မှအလေးအနက်ထားပြီးထည့်စင်းစားတဲ့နိုင်ငံမျိုးမဟုတ်ခဲ့ပါဘူး။မြောက်ကိုရီးယားမှာတော့အကျဉ်းထောင်ဆိုတာဟာပြောပြဖို့ခက်ခဲလောက်အောင်အန်ဒီယန်ကြီးမားတဲ့နေရာမျိုးလို့အခုအခါဗြိတိန်နိုင်ငံလန်ဒန်မြို့မှာခုလုံနေထိုင်နေတဲ့ကင်ဂျူလင်းဆိုတဲ့မြောက်ကိုရီးယားအမျိုးသမီးကပြောပါတယ်သူကလောလောဆယ်မှာတော့တရုတ်မှာခုလုံနေတဲ့မြောက်ကိုရီးယားနိုင်ငံသားတွေပြန်အဖို့မခံရရင်တက်ကြွလှုပ်ဆော်သူတဦးလည်းဖြစ်နေပါပြီ။ဒီတော့အမျိုးသမီးကင်ရဲ့ညမလည်းဖြစ်ပါတယ်။ AFP သတင်းဌာနဟာတရုတ်မြောက်ကိုရီးယားနေဆက်ကိတ်တွေပြန်ဖွင့်ကစားအချိန်တုန်းကတရုတ်နေဆက်တီတွားရောက်သတင်းယူခဲ့ပူပါတယ်။ဒါပေမဲ့တရုတ်နေကြားစာအာဏာပိုင်တွေကသတင်းထုတ်တွေအနေနဲ့အထူးခွင့်ပြုမိတ်လိုအပ်တယ်ဆိုတဲ့အကြောင်းပြချက်နဲ့မြောက်ကိုရီးယားဘက်ကဆက်သွဲတဲ့ဂိတ်လေးခုကိုတွားရောက်ခွင့်မပေးခဲ့ပါဘူး။နေဆက်မှာတော့တရုတ်ဘက်ကနန်ပင်းဟာမြောက်ကိုရီးယားပိုင်းမူဆန်းမြို့နဲ့နန်နမိတ်ချပြီးညနေချင်းဆိုင်တည်ရှိနေပါတယ်။အဲ့ဒီမြို့နှစ်မြို့ကြားနေချဂိတ်ဟာမြောက်ကိုရီးယားပြည်ပြည်တွေကိုနေရပြန်ဖို့တဲ့အဓိကစုံချက်အဖြစ်နာမည်ဆိုးနဲ့ကြော်ကြပါတယ်။ပျောက်ဆုံးနေတဲ့အမျိုးသမီးကင်ဟာအသက်40ကျော်လောက်ရှိပြီး1990ပြည်လွန်နှစ်တွေတုန်းကမြောက်ကိုရီးယားမှာဆူဆူရွရွအငတ်ဆိုင်နေချိန်မှာတရုတ်ဘက်ကထွက်ပြေးလာတာဖြစ်ပါတယ်။နောက်တော့သူဟာတရုတ်အဖိုးကြီးတယောက်စီကိုငဲရွေတဲ့မယားအဖြစ်ရောင်းစားခံခဲ့ရပြီးတမီလီတယောက်မွေးခဲ့ပါတယ်။ဥပဒေအကြောင်းက
ကတ်တန့်ချက်တွေအရကင်ဟာတရုတ်နိုင်ငံသားခံယူခွင့်လည်းမရဘဲအချိန်တွေကုန်ဆုံးနေခဲ့ရင်အခုတော့မြောက်ကိုရီးယားကိုပြန်ပို့ခံလိုက်ရတာပါမိသားစုဟာစိတ်ပူယုံကလွဲပြီးဘာမှမတတ်နိုင်မဲလက်မှန်ချနေရပါရင်သူဟာကတ်ယောဂါကွာလာမှာတရုတ်ကနေထွက်ပြေးပြီးဗီယက်နမ်ပိုင်နက်တဲထွက်ပြေးဖို့ဆုံးဖြတ်ခဲ့ပေမဲ့တခြားမြောက်ကိုရီးယားနိုင်ငံသားနှစ်ဦးနဲ့အတူဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်သူတို့ဟာအချောက်အထားမဲ့ကျူးကျော်ဝင်ရောက်သူတွေအဖြစ်တရုတ်အကျဉ်းထောင်ထဲမှာထိမ့်သိမ်းခံထားရပေမဲ့နေဆက်တွေပြန့်ဖွင့်ပြီးချိန်မှာရုတ်တရက်ပင်ဇာတိနိုင်ငံကိုပြန်ပို့ခံလိုက်ရတာဖြစ်ပါတယ်။ဆင်းရဲနွမ်းပါတဲ့ဒုက္ခထုပြောတဲ့နိုင်ငံတွေမှာအတ္တီဘေးဆိုးတွေကိုဆက်ပြီးတီးမခံနိုင်တော့တဲ့နိုင်ငံသားတွေဟာအိမ်နီးချင်းနိုင်ငံတွေစီရေကြီးရမျက်နှာရွှေ့ပြောင်းကြတာဓမ္မတာပါပဲ။မြောက်ကိုရီးယားမှာလည်းပြီးခဲ့တဲ့ဆယ်စုနှစ်တွေအတွင်းတရုတ်ပိုင်နက်ထဲကိုခိုးဝင်ပြီးအခြေချသူတောင်းနဲ့တိမ့်နဲ့ချီရှိနေပါတယ်ဒါပေမဲ့သူတို့ရဲ့ခီးဟာဘယ်တော့မှမလွယ်ကူသလိုအသက်ကိုဖက်နဲ့ထုတ်ထားရတယ်လို့ဆိုနိုင်ပါတယ်။မြောက်ကိုရီးယားအစိုးရကတရားမဝင်နေဆက်ဖြတ်ကျော်သူတွေကိုတွေ့ရနေရာမှာပြစ်တက်ဖို့ထိအတိအလင်းအမိတ်ထုတ်ထားပြီးသားဖြစ်တာကြောင့်ပါ။အဲ့ဒီလိုတင်းကျပ်မှုမျိုးကကိုရီးယားနှစ်နိုင်ငံနေဆက်မှာပုံပြီးပြင်းထန်ပါတယ်။မနစ်တုန်းကတန်ကိုရီးယားပိုင်နက်တွေကိုထွက်ပြေးခူးလုံလာတဲ့မြောက်ကိုရီးယားဥယေက196ဦးသာရှိခဲ့ပါတယ်။2009ခုနှစ်တုန်းကအယောက်3000နီးပါးရှိခဲ့တာနဲ့ရှင်ဘာလောက်ကွာဟလေဆိုတာသိသားပါတယ်။တန်ကိုရီးယားကတော့တရုတ်နဲ့မတူပဲမြောက်ကိုရီးယားပြည်ပြေးတွေကိုပြန်ပို့လို့မရှိပါဘူး။ဒါပေမဲ့တရုတ်ပိုင်နက်ဘက်ကိုထွက်ပြေးရတာကပိုပြီးလွယ်ကူတဲ့သဘောရှိပါတယ်။ခတ်တာကတရုတ်နဲ့မြောက်ကိုရီးယားအစိုးရတွေဆိုတာဟာဆက်ဆံရေးအရန်နီးကပ်တဲ့အခြေအနေဖြစ်တယ်လို့ပြီးခဲ့တဲ့လပိုင်းတွေအတွင်းတန်တမာရေးထိတွေ့မှုတွေကိုပါအဆင့်နှင့်တင်ခဲ့ပါတယ်။အဲဒီနောက်ကွယ်မှာဘလို့သဘောတူညီမှုတွေရှိနေတယ်လဲဆိုတာကိုတိတိကျကျသိဖို့မလွယ်ပါဘူး။တေဂျာရာကတော့မြောက်ကိုရီးယားကပြည်ပေးတွေကိုနေရပြန်ပို့ရင်ပို့ပြီးဖြစ်ဖြစ်စီစီကင်တွယ်ပေးဖို့တောင်းဆိုရင်တရုတ်ကလူအခွင့်အရေးရှုထောင့်ကိုငှဲ့ပြီးညှင်းဆုံမှာမဟုတ်ဘူးဆိုတာပါပဲ။ပျောက်ဆုံးနေတဲ့အမျိုးသမီးကင်အပါအဝင်မြောက်ကိုရီးယားကိုပြန်ပို့ခံလိုက်ရသူအားလုံးရဲ့ကန့်ကျမအတွက်အကောင်းမြင်မျှော်လင့်သင့်ပေမဲ့လက်တွေမှာတော့သူတို့ရဲ့လွတ်မြောက်ခွင့်အိမ်မက်ဟာလုံးဝအုပ်တုံနိဗ္ဗာန်ချိန်မှခံလိုက်ရပြီဖြစ်ပါတယ်။လန်ဒန်မှာနေထိုင်တဲ့ကင်ဂျူလီကတော့တချိန်ချိန်မှာသူ့အမကိုပြန်တွေ့ခွင့်ရမယ်လို့ယုံကြည်နေစေပါ။သူ့အမဟာငငယ်ရွယ်ရွယ်လေးနဲ့တင်တရုတ်နိုင်ငံထဲကသစိမ်းနေတဲ့မှာကြံကြံတန်တန်ရှင်သန်ရက်တည်နိုင်ခဲ့ကြောင်းမြောက်ကိုရီးယားမှာလည်းသူဟာကြံကြံခံနိုင်မယ်လို့မျှော်လင့်မိကြောင်းကင်ဂျူလီကပြောကြားသွားပါတယ်။